Part 3. How many three digits odd number having the 10 digits smaller than 3 is ugly? ဒီမှာတနန်းသုံးလုံးဖြစ်ရမယ်။မာဂိန်းဖြစ်ရမယ်။အဲ့မာဂိန်းကကန့်သက်ချက်တစ်ခုရှိတယ်။အဲ့ဒါဘာလဲဆိုရင်သူ့ရဲ့ဆယ်ကဏ္ဍကတဲ့ဘာဖြစ်ရမှာလဲဆိုရင်3အောင်ငယ်ရမယ်တဲ့။ဒါဆိုရင်ဒီချေတို့ကကဏ္ဍသုံးလုံးဆိုတော့ရာ10ခုအရင်ဆုံးရာကဏ္ဍကိုစဉ်းစားမယ်။ရာကဏ္ဍက100 digit ရှေ့ဆုံးမှာရှိတယ်။သူက1ကနေ9အထိပဲသုံးလို့ရမယ်။3ညကတန်ဖို့မရှိတဲ့အတွက်သုံးလို့မရ။1ကနေ9ဆိုတော့ဘယ်နှလုံးလဲဆိုတော့9လုံး။ပြီးရင်10 digit 10 digits ကကြတော့သူကပြောထားတယ် smaller than 3 3အောင်ငယ်ရမယ်။3အောင်ငယ်ရမယ်ဆိုတော့3ည1ဒါဆိုရင်3အောင်ငယ်တာ3လုံးပဲရှိမယ်။အဲ့ဒါ3လုံး။ပြီးရင် unit digit နောက်ဆုံးကိန်းကဘာကိုသတိထားရမလဲဆိုရင်ဒီမှာ odd number လို့ပြောတယ်။ဒါဆိုရင်နောက်ဆုံးကိန်းက odd number ဖြစ်ရမယ်။ဒါဆိုရင် odd number တွေကဘယ်နှလုံးရှိလဲ1 3 5 9ဆိုတော့5လုံးရှိတယ်။အဲ့တော့ရာကဏ္ဍ9လုံးဆယ်ကဏ္ဍက3လုံးခုကဏ္ဍက5လုံးဆိုပြီးတော့ရမယ်။အဲ့ကြတော့ number of integers ကဘယ်လောက်ဖြစ်သွားမှာလဲဆိုရင်9အမြောက်3အမြောက်5ဆိုတော့135လို့ရမယ်။ဟုတ်ပြီနော်။ဒါဆိုရင်ဒါက3 digit ဖြစ်တဲ့ odd number ဖြစ်တဲ့ကိန်းလုံးရေဘယ်နှလုံးရှိလဲဆိုရင်135လုံးရှိတယ်လို့ပြောတာဖြစ်တယ်။